ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အတွက်ညူးချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေဒီကနေ့ပရိသတ်တွေအတွက်တစ်ဆက်ပေးချင်တာကတော့တနန်နယ်နဲ့စီဒီအမ်ပြုလုပ်သောစစ်သားကိုအန်ယူဂျီကဖန်ငွေတသိန်းကျော်ကွန်ပျူတာစုရဲတဲ့ညကင်းဆောင်ဘူးစစ်ကောင်စီတပ်ဖွဲ့မိုင်းဆွဲခံရပြီးသုံးသိဆုံးစုရဲတဲ့စစ်သားနဲ့ရှယ်ရီစကားများမရှိခဲ့တဲ့ရှေးခါကားစီကနေကြည်တုံးအောင်ကြော်ပီဒ
ဒီနေ့ကတော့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 
ဒီဇင်ဘာလ2ရက်နေ့ကထုတ်ပြန်ပါရယ်ဖျားသုံးစုမျိုးငကားတောင်စခန်းကတနက်နှလန်းနဲ့စီတန်လာရောက်ပြုလို့တော့ခလာရှာ224ကနေတတရှင်းနိုင်တွေ့ကို ကွန်ပျူချင်းမြင့်ဝေကိုလည်းငကနေစစ်ဆောင်တစ်ခွဲကကိုစားပြည့်ခဲ့ကြောင်းသိရပါရယ်ကရင်ပြည်နယ်ကြားရင်စိတ်ကြီးမြို့နယ်တက်နယ်ပြူဟာလက်အောက်ခံခလာရှာ224မှာတာဝန်ထမ်းဆောင်နေသောတတရှင်းနိုင်အတွင်ကတော့နွေမာလာ6နွေမာလာ6ရက်နေ့မှာစီရန်ပြုလုပ်ထားဖြစ်ပြီးစီရန်ပြုလုပ်ထားတဲ့တတရှင်းနိုင်အတွင်သည် MA1တက်လက်MA2တက်လက်ကြီးပေါက်၄ခုကြီးနေရာ၄၀တောင်လက်ပြုံ၃တောင်းအင်အား၄လုံး၄၀မမတလုံးအီကွစ်မန့်ကြီးကအင်ဂျီ၁စုံဘတ်ရှိကြောင်းသိရပါတယ်ရန်နိုင်သွေးနေတူစစ်ကောင်စီလက်အောက်ခံတပ်သားများအနေနဲ့ကတော့ငကနီစစ်ကြောင်းတစ်ခွဲနှစ်ချမ်းအများဆုံးပူပေါင်းပြီးတော့စီရန်ပြုလုပ်ကြဖို့ကိုတိုက်တွန်းထားပါတယ်တနက်တလန်နဲ့စီရန်ပြုလုပ်လာတဲ့စစ်သားတွေကိုလည်း၃၅၀စုချင်းမြတ်မဲ့အပြင်ဘဝ
ကျွန်တော်တို့တောင်းတေဆုံးဆိုတဲ့သတင်းကိုတိစပ်ပေးကြပါရစေ။ပကိုးတန်းသာကြီးဒါရှင်မြို့နယ်ရှမ်းကုန်းမန္တလေးကလန်းဘေးမှာရှိတဲ့ညောင်ပင်သာကွေးမှာညကင်းဆောင်ဖူးလာတဲ့စစ်ကောင်စီတပ်ဖွဲ့မှန်ခွဲခံရလို့တောင်းတေဆုံးကြောင့်သိရပါရစေ။ဒီစစ်မှားလာနေရနေ့ည9:00ကြောကန်ကကားတစ်စီးနဲ့ကင်းဆောင်မှုလာတဲ့စစ်ကောင်စီနဲ့ပြူစောတိအင်အားသုံးပါးကင်းရရှောင်းမှာကားပေါ်ကအစင်မှာတောင်းကိုခ
Shika Kasiga Titona Jo PDF Yasure Drengo Disabit Mare. Magui Jai Bamu Nehma, Sigansi sits down my Sukhabi Edisit down Gasitane Sherry, Saga, Yabi Shika Gago Mishu Takevare. Begin with Malat, don't say any Grega, my Sukhabi up to Taregago Disimani and Miniga Labine, it say, my Sukhalo sits down while my Titabi or Shetari Nesitari, Sagamia Gago Mishu Take, Lumia PDF Gansa Bulea Gapiavare. Miga Launi Romana Guna Jina Selama, Gamigane, Yenari, Milano, Say Day, Hinsasia Sharigo, Shinbi Lido, Tibi to Yalu let the Yavarisha. Okay, Washam, Pritha Day to a Digane Tessa Pigayare, the Renza Agaro, the Lau Babe. Now tell it is a Bibu Shidi Adam Lutz Mariette and Eligo, subscribe below Biro, Samuel Tishu Ape, Nasa Luya Bavisha. Nasa Abe Zare, Pritham Ya Along Gulletti, Sutuwe Tishibare, Pritham Ya Along Lego Sinapia, Shalan Temni Tawasation.